လုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်နေကြိုဆိုပါရရှင်ကျမဒီနေ့လုပ်ပြမှာလေးရတော့နော်မီထွန်း3139အကောင့်ကနေတောင်းဆိုထားတဲ့ဇီးပြူသီးငပိတောင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးကျမတို့ဇီးဖြူသီးကိုပေါ့နော်ရေဆေးပြီးတော့ပြုတ်ပြီးတော့အထဲထဲအစီတွေထုတ်ပါမယ်ရှင်ပြီးသွားရင်တော့ကျမထောင်းဖို့အတွက်ပေါ့နော်ငရုတ်သီးစိမ်းလေးတွေကိုကျမနှစ်ချမ်းချမ်းထားပါတယ်အဲ့ဒါလေးတွေကိုအရင်ဆုံးမီးကင်ပါမယ်ရှင်လှော်ပေးတာပေါ့နော်ကင်ပြီးတော့လှော်ပေးပါမယ်ရှင်ဘိုင်းမနာအောင်ပေါ့နော်ဟုတ်ကဲ့ငရုတ်သီးစိမ်းလေးတွေနွန်းလာပြီအနံ့လေးတွေလည်းမှုေးလာပြီဆိုရင်တော့ကျမကြက်သွန်ဖြူဟိုလည်းအဲ့လိုပဲပေါ့နော်မီးလေးကင်ပြီးတော့လှော်ပေးပါမယ်ရှင်ငရုတ်သီးစိမ်းလေးဖယ်ထုတ်ပါမယ်နော်ကျက်သွန်ဖြူကိုလည်းကျမတို့အနံလေးတွေမှုေးပြီးတော့နည်းနည်းလေးနုံးတဲ့အထိပေါ့နော်လှော်ပေးရပါမယ်ရှင်မီးကင်တာပေါ့နော်ကင်တယ်လို့လည်းခေါ်တယ်နောက်မီးနဲ့လှော်ပေးတာလို့လည်းခေါ်ပါတယ်ရှင်ကျက်သွန်ဖြူလေးတွေနည်းနည်းနုံးလာပြီအနံလေးမှုေးပြီဆိုရင်တော့ကျမကျက်သွန်ဖြူလေးဆဲထုတ်ပါမယ်ရှင်ပြီးသွားရင်တော့ကျမမြင်ငပိစိမ်းစားလို့လည်းခေါ်တယ်မြင်ငပိလို့လည်းခေါ်တယ်ရှင်အဲ့ဒါလေးတွေလည်းမီးကင်ပါမယ်နော်ငပိစိမ်းစားကတော့ကျမတို့နည်းနည်းပဲထည့်ရပါမယ်ရှင်သူကဇီးဖြူသီးငပိတောင်းဖြစ်တဲ့အတွက်ငပိကိုတော့အရင်အများကြီးထည့်စရာမလိုပါဘူးနော်ဥဆိုရင်တော့မြင်ငပိလည်းမီးကင်ပြီးသွားပါပြီရှင်ခုကျမတို့ထောင်းပါမယ်ရှင်စောစောကမီးကင်ထားတဲ့ကြက်သွန်ဖြူရဲ့ငရုတ်သီးစိမ်းရဲ့ငပိရဲ့အရင်ထောင်းပါမယ်เนาะအရင်ဦးဆုံးကျမကြက်သွန်ဖြူအရင်ထောင်းပါရရှင်ကြက်သွန်ဖြူလေးတွေကမီးကင်ထားတဲ့အတွက်ပျော့ပျော့လေးဖြစ်သွားပြီပေါ့เนาะအရင်ကြီးမမာတော့တဲ့အတွက်ထောင်းရတာအဆင်ပြေပါရှင်ချက်သွန်ဖြူလေးညက်သွားပြီဆိုရင်တော့ကျမငရုတ်သီးစိမ်းထောင်းပါမယ်ရှင်ငရုတ်သီးစိမ်းကလည်းအဲ့လိုပဲမီးကင်ထားတဲ့အတွက်အရင်မာမနေတော့ပေါ့နော်ပျော့ပျော့လေးနဲ့ထောင်းရတာလွယ်ကူပါတယ်ရှင်ငရုတ်သီးစိမ်းနဲ့ကြက်သွန်ဖြူလေးနည်းနည်းညက်သွားပြီဆိုတော့ကျွန်မငပိထည့်ထားပါမယ်ရှင်ပြီးသွားရင်တော့ကျွန်မအစီထုတ်ထားတဲ့ဇီးဖြူသီးတွေထည့်ပါရှင်ဇီးဖြူသီးကပြုတ်လိုက်တဲ့အတွက်ပျော့နေပါပြီเนาะထောင်းရတာလွယ်ကူပါတယ်ရှင်အားလုံးတမအောင်ထောင်းပါမယ်เนาะ
ဇီးဖြူသီးကလူနဲ့လည်းတဲ့ပါတယ်ရှင်ကျမ်းမာရေးနဲ့လည်းညီညွတ်ပါတယ်ငပီတောင်းဖြစ်တဲ့အတွက်လည်းထမင်းစားမိန်ပါတယ်နော်အားလုံးညက်နေအောင်ထောင်းပါမယ်ရှင်ပြီးသွားရင်တော့ကျွန်မအဲ့ထောင်းပြီးသားတွေကိုပကံတစ်ခုလည်းထည့်ပါမယ်နော်ပြီးတော့ကျွန်မအရသာအတွက်ပေါ့နော်စားလေးနည်းနည်းထည့်ပါမယ်ရှင်အများကြီးထည့်ကြမလို့ပါဘူးနော်ငပိထည့်ထားတဲ့အတွက်ပြီးရင်အချိုမှုတ်ထည့်ပါတယ်ရှင်ပြီးတော့ကျွန်မပစုံကြောက်အကောင်သေးသေးလေးတွေထည့်ပါတယ်ရှင်ပြီးရင်တော့ကျွန်မစီစိမ့်ထည့်ပါတယ်နော်ဇီးဖြူသီးကြတော့ကျွန်မတို့စီလေးနဲ့ထည့်ပြီးတော့နေရပါတယ်ရှင်စီစိမ့်လေးထည့်ရပါတယ်နော်ကဲပြီးရင်တော့ကျွန်မပကံတစ်ခုလည်းပြောင်းထည့်ပါမယ်ရှင်ခုဆိုရင်တော့ပေါ့နော်အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ကျမ်းမာရေးနဲ့လည်းညီညွတ်တဲ့ဇီးဖြူသီးငပိတောင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်